အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခေါက်ပြပြပေးမယ့်အကြောင်းအရာလေးကအခုမှကဒါစတီးမဲ့သူတွေလိုက်ပြီးလေ့ကျင့်လို့ရတဲ့ဆိုလို့ရတဲ့တခြင်းကောင်းတစ်ပုဒ်အကြောင်းကိုကျွန်တော်ကျူရီရဲ့လို့ပြသပါမယ်အားလုံးပဲစောင့်ကြည့်ပေးကြပါဦးဗျဟုတ်ကဲ့ပါကျွန်တော်ပြပြပေးမယ့်အကြောင်းအရာလေးကတခြင်းနာမည်ကမကျင်နာသူတို့ပါတေးရေးကကိုဖိုးခွာအခုပြန်ဆိုထားတဲ့သူကတော့ ဥကရိဟံပါအရင်တော့ငါမူရင်းတေးဆိုကကိုမိုးပါဟုတ်ဒီတခြင်းလေးကပိုင်းလက်ကွက်တွေက C A minor D minor G သွားခေါ်ရမှာတော့သွား C ရယ် E minor ရယ် D minor ရယ် G ရယ်ဆိုပြီးတော့ပြောင်းပြီးတော့ D ပါတယ်ဗျ ချင်းလေးကလွယ်လွယ်ပါတယ်လက်ခတ်လေးကစလို့ကုန်းနဲ့လက်ခတ်လို့ရပါတယ်ဒေါင်းဒေါင်းဒေါင်းအဒေါင်းအဒေါင်းကျွန်တော်ဒီမှာစလို့ကုန်းကိုမတိတဲ့သေးတဲ့သူတွေရှိရင်ကျွန်တော်တင်ပေးထားတဲ့ video တွေရှိပါတယ်ကျွန်တော်YouTube မှာရောကျွန်တော်ရဲ့Facebook page မှာရောရှိပါတယ်သွားပြီးတော့လေ့လာကြည့်လို့ရပါတယ်ဗျကျွန်တော်ဒီမှာအနည်းနည်းပြန်ခတ်ပြပါမယ်ဒေါင်းဒေါင်းဒေါင်းအဒေါင်းအဒေါင်းနောက်တစ်ခေါက် down down at down at down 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 at down at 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 down okay တချင်းလေးကိုကျွန်တော်တို့စပြီးတော့ပြကြည့်မယ်သူကကျွန်တော်ရဲ့အိမ်မှတွေ့တယ်မှာရှင်သမီးဖြစ်ဆုံးမနေတာကျွန်တော်ညာညာအိမ်မရတဲ့ခါ အိမ်မများကိုနှမျောတသားစွာတကယ်တော့ကျွန်တော်ရဲ့ဖြစ်ကကျွန်တော်လေးသူကိုမှသွားချင်မိနေတာစိတ်ကူးရတဲ့မနောစင်ပြလိုက်တာသူကျွန်တော်ကိုချစ်လိုက်ပုံများနိုင်ရစရာဘာမှမ Okay, ma. Just now, I hope you have been able to listen to me. I hope you have been able to enjoy the video. Just now, I hope you have been able to enjoy the video. Just now, I hope you have been able to enjoy the video. I hope you have been able to enjoy the video. I hope you have been able to enjoy the video.